မန္တလေးတိုင်းဒေသကြီးမေတ္တိလာမျိုးလူရုအရှင်ပြုဘူဒ္ဓနာခံမှမှာဇနိနှနဲ့၁၀နှစ်အချိန်ကလူငယ်နှင့်ယတကဗျာအတ္တိပညာပေးတော်ချိုးအစီအစဉ်ကိုကြင့်မှပြုလုပ်ခဲ့ကြအောင်သိရပါတယ်အဲ့ဒီအတ္တိပညာပေးတော်ချိုးအစီအစဉ်ကိုမေတ္တိလာခင်ပြန်ချိုင်းနေပြည်သူဆက်ဆိုင်ဥသိဌာနာနဲ့မေတ္တိလာမျိုးနဲ့ဆိုင်းစရာအတင်းတို့ပူပေါင်းဆောင်ရွက်တာဖြစ်ပါလေ စုဘာအတိပညာဘိတောချိုးအစီအစဉ်တွင်မဂ္တိလာခေယံပြန်ကြိုင်းနေပြီဒုသက်ဆိုင်ရူပိဌာနာမှလက်ထောင်ကြိုင်းမှုဦးမျိုးမင်းစောနှင့်မဂ္တိလာမျိုးနှင့်စာရိယအတင်းမှစာရိယခြွေညာမြမြတင်ကြံတို့ကလူငယ်နှင့်ယတကပြားနှင့်ပတ်သက်ပြီးစာရိယခြွေညာမြမြတင်ကြံ၏တားထားတဲ့တရင်ကျုကာလာဝါလာကင်းလုတ်တရင်ကျုမြင့်မော်ဝဲအကြောင်းကပြာကိုအတိပညာဘိဆွနီပြောကြားခဲ့ပါသည် အဲ့ဒီအတိပညာပြီးတော့ချိုးအစီစဉ်တွင်မေတ္တ िला မြို့နယ်စာအေးဆရာအသိအမချွေးည ाम ီမြတ်သိန်းချိုင်က၎င်း古တန်ရေးပွက်ထားတဲ့မြင့်မူဘွဲကြပြာကိုခန်းစားယူဖက်ပြခဲ့ပြီးပြပြာရေးဖွက်ဖြစ်ပုံအကြောင်းကိုလည်းရှင်းလင်းပြောကြားခဲ့ကြောင်းသိရပါပါတယ်မေတ္တ िला ခရိုင်ပြည်ချိုင်းနယ်ပြည်သူဆက်ဆိုင်ဦးသီဌာနာနဲ့မေတ္တ िला မြို့နယ်စာအေးဆရာအသိအသင်တို့ပူးပေါင်းပြီးလှစဉ် ငွေနဲ့ယတကားပြအသိပညာပေးတော်ချိုးစီစဉ်များကိုကျင်းပပြုလုပ်ရရှိကြောင်းလည်းသိရပါဗျာ။ဒီသရင်းကိုမိတ်ဒီလာခိုင်ပြန့်ဆက်က རྒྱ ယ်ကူပေးမှုခြင်းဖြစ်ပါတယ်။